further enrich living for people around the world and contribute to progress in society. Panasonic ကဒီနေ့မနေ့ပိုင်း Novotel Hotel မှာ2020 Commercial Air Conditioner ပြပွဲကိုပြုလုပ်ခဲ့ပါတယ်။ဒီပွဲမှာလုပ်ငန်းငယ်တွေနဲ့အိမ်ယာတွေမှာအသုံးပြုနိုင်တဲ့ Mini FSV VRF 4AP ဆက်အစ်စ်တစ်မျိုးကိုအဓိကမိတ်ဆက်ပေးခဲ့ပါတယ်။What is a mini game changer? Mini game changer is our mini FSV up to 10 horsepower. For this mini FSV, it can achieve a top class energy efficiency ratio. ဟုတ်ပါတယ်။အဲ့ဒီ aircon မှာ mini game changer ပါပါတယ်။အဲ့ဒါကို mini FSV လို့ခေါ်ပြီးတော့မြင်းကောင်ကြီးအား10ကောင်အထိမောင်းနိုင်တယ်။ဒီဟာကစွမ်းရည်လှုပ်ဆောင်နိုင်မှုအချို့ EER ကိုအရေးသွေးမီဖြစ်စေမှာပါ။အဲ့မှာ blue fin condenser တပ်ဆင်ထားတဲ့အတွက်လည်း external studded pressure မြင့်မြင့်သုံးနိုင်မှာပါ။အဲ့ဒီ pressure ကို25 pascal အထိတင်လိုက်ခြင်းအပြင်အပူလွန်ကဲခြင်းကိုထိန်းချုပ်ပေးပြီး aircon ကိုတည်ငြိမ်အောင်လှုပ်ဆောင်ပေးမှာပါ။ဒါအပြင်ဒီထုတ်ကုန်ကို aircon 73 လုံးနဲ့အထက်တပ်ဆင်နိုင်ပြီးတော့ pipe ကိုလည်းမီတာ150နဲ့အထက်တပ်ဆင်နိုင်မှာပါ။ဒါကြောင့်ဒီထုတ်ကုန်ကကွန်ဒိုတွေတိုက်ခန်းတွေရုံးခန်းတွေနဲ့အိမ်သုံးတွေနဲ့အသုံးပြုနိုင်မှာပါ။ condominiums small office and also residential application ဒီနေ့ပွဲမှာ Panasonic အနေနဲ့အသစ်ထွက်ရှိထားတဲ့ mini FSP series အပြင်အရင်ကထွက်ရှိထားတဲ့ aero series နဲ့တခြား series ပေါင်းများစွာကိုပြသထားပါတယ်Aero series is our new model launched in 2017. So the key advantages, there are four key points. First is the product. ဒီ aircon တွေကအရင်ပစ္စည်းရဲ့ထက်30 mm ပိုပါတယ်။ Pearl finishing 6 ထပ်ပါတယ်။နောက်ပြီး aero wing တွေကိုသီးသန့် flat တွေအနေနဲ့ထည့်သွင်းထားတဲ့အတွက်ဓာတ်ရိုက်အေးမြမှုကိုထိကျုပ်နိုင်မှာဖြစ်တယ်။နောက်ဆုံးအနေနဲ့အလင်းမြန်အေးမြစေတဲ့ P-touch နည်းပညာကိုထည့်သွင်းအသုံးပြုထားတဲ့အတွက်ပူရက်နေတွေမှာအခန်းထဲဝင်လိုက်တာနဲ့အေးမြမှုရရှိမှာပါ။ဒါကတော့ aero series ရဲ့အဓိကအကျိုးကျေးဇူးတွေပါ။ And the fourth is we have P-touch for fast cooling effect so when you come in on a hot day it give you very fast cooling effects ဒီနေ့အခမ်းအနားမှာ Panasonic မြန်မာနိုင်ငံလုံးဆိုင်ရာဌာနကိုယ်စားလှယ် Mr. Hisakasu Meida ကလူနေမှုအတိုင်းအဝိုင်းရဲ့လိုအပ်ချက်တွေနဲ့ Panasonic ရဲ့ T twin စမ်းသပ်မှုတွေကိုရှင်းပြပေးခဲ့ပါတယ်မြန်မာနိုင်ငံမှာဆိုရင်အခုလက်ရှိအချိန်မှာ Panasonic Service Center 7ခုရှိပြီးဒီနှစ်ထဲမှာနောက်ထပ်4ခုထပ်ဖွင့်သွားမယ်လို့လည်းသိရပါဗျ။ Mini FSP Series ဟာအင်ယာရီနဲ့စက်မှုလက်မှုလုပ်ငန်းငယ်တွေအတွက်အထူးသင့်လျော်တဲ့ Panasonic ရဲ့စမ်းသစ်တီထွင်မှုဖြစ်ပါတယ်။ကျွန်တော်ကျော်သောဟိမှ